အ <cents cover S 3> anyway, ဲ့တော့အဖြစ်တွေကတော့အားလုံးဒီပါမှန်ကြပါနော်နည်းနည်းလေးတော့ဖြေပြပါဦးဒီနေရာမှာအဦးဆုံးကဒါခြေပုံရအာအဖြစ်မိထားတဲ့ပုံစံမျိုးပါပဲတကယ်အပြီမှာမရှိခွင့်မျိုးတွေမဟုတ်ပါဘူးနော်တာမန်တော့ပါအဲ့တော့ဒီနေရာမှာဖြေမေးတဲ့ဖုန်းကြီးကဘာဦးဖြေစီခြင်းလဲဆိုတာလည်းတော့ထက်စဉ်းစားရတာပေါ့ဘာဖြစ်လို့လဲဆိုတော့တခါတစ်ခါတော့သူဖြေခြင်းတဲ့ဟာအဖြေစီခြင်းတဲ့ဟာပါနော်အဲ့လိုမျိုးကိုတွက်ပြီးတော့ဖြေရ ပန်းတိမာအာဟာရတတ္တိရှိလားဆိုဗီတာမင်ဆွရက်ဒတ်မျိုးအာဟာရလို့ခေါ်တာဆိုတော့ပန်းတိမာရအာဟာရတတ္တိရတော့ရှိတာ။ဒါပေမဲ့ဒီမှာကကျေစုပြုတ်နေတဲ့ဟာတွေကိုခေါ်တာဖြစ်တယ်။ကျေစုပြုတ်တာကြတော့စားဖာပဲကျေစုပြုတ်တာ။စားမပဲကျေစုပြုတ်နေတာဖြစ်တဲ့အတွက်စားတာကိုဒီဥစဉ်တော့ပထန်းကဟွာကြကပလီကာရအာဟာရဝင်မှပြတော့မှဖောတာဆိုရင်တော့ဒါကမစားရသေးဘူးဆိုရင်မရှိသေးဘူးလို့ဖြေးပြရမှာပေါ့။တကယ်မရှိတာတော့မင်းတော့ရှိတာပေါ့နော်။ဒါကျေစုမပြုတ်သေးတာဦးဆိုလိုတာပေါ့။ ကျေသူပြူတာကိုရည်ရွယ်ပြီးတော့မှအမိရာဖြစ်တဲ့အတွက်ကြောင့်တ <c oughs> ို့လှည့်ချင်းဖြစ်ပါတယ်။ရုပ်လာနေလား၊ဂျုတ်ကုန်နေမှာရှိပါတယ်။ဂျုတ်လဲဖြစ်ပါတယ်၊နံလဲဖြစ်ပါတယ်၊နံအဟာရတွေလည်းရှိပါတယ်။ဒါကလွယ်လွယ်လေးတွေပါပဲ။စက်ကုံတရားမျိုးစိကိုဆိုးရရလား၊မြင်းစိတ်ကိုဆိုးရရလား။ဆိုရင်စက်ကုံတရားစက်ခုတ်ဝိညာဏတ္တတို့မြင်းစိတ်ကိုဆိုးရရပါဗျ။ အနည်းအပြည့်ပြောမှာဆိုတော့မျက်စိနဲ့ဆက်ကုံဒရင်နဲ့ဟာအတူတူပါပဲဒါ equal ပါဆက်ဆက်အကြောင်းရိုက်တာအကြောင်းရိုက်တာပါပဲเนาะအစကူပတာရာဒီပင်နဲ့ဆက်ကုံဒရင်မြည်ပါတယ်အဲ့ဒါအတူတူပါပဲအဲ့တော့မြေသိခုအစိုးရချင်းဖြစ်ပါတယ်ဒါလည်းရုပ်လည်းဖြစ်တယ်နာလည်းဖြစ်တယ်အင်္ဒရီထဲမှာကုသိုလ်ဓာကုသိုလ်တွေရှိလားဆိုရင်ရှိပါတယ်နာအင်္ဒရီထဲမှာကုသိုလ်အာကုသိုလ်တွေဒါရှိပါစိတ်နဲ့ဝေဒနာအတူတူဖြစ်တယ် အလိ <Es> ုလိုဖြစ်ပ like ါれနာခံတာတွေပါဝေဒနာဝေဒနာခန္ဓာစိတ်ကအဝိညာဏခန္ဓာအဲ့တော့ရှင်းပါれတန်ပရယုဒ္ဓအဖြစ်စင်တာဖြစ်စီော်ရှင်းနေဆိုတာကတန်ပရယုဒ္ဓကိုရည်ရတာနန်းတာကရှင်းနေဒါလည်းရှိတယ်ညီစိတ်နဲ့အစကုပ္ပတာဒါကစိတ်ဖြစ်ပါれဒါကရုပ်ဖြစ်ပါれမိတာကတော့မိတယ်ညီစိတ်ကအစကုပ္ပတာအူရောမိပြီးတော့မှဖြစ်တယ်ရှင်းလားလို့မမင်တော့မရှင်းဘူးဝေပယုဒ္ဓအထဲမှာပါပါれ နော်ဒါဆိုရင်တော့ဒါမှန်လူတွေကဟောဒါမဆိုးဘူးလို့ပြောလို့ရပါတယ်။ဟုတ်လားအဟာရခုအပက်တော့ကပလီကာတော့ဖြည့်ဆွတ်ခေါ်ရတယ်နီးတဲ့။အလုံလဲဥပီးအမျိုးသုံးမှတော်တယ်အဟာရကိစ္စကိုဖြည့်လို့နိုင်တယ်အပြင်မှာရှိကုန်တဲ့မပြည့်နိုင်တဲ့အနေတွေပဲပြတော့ကပလီကာတော့ဆိုတာထည့်ခေါ်ရတယ် အော်စားရရတော့ဒါရတော့အရာမကောက်ရတော့ပါတော့ဒါကြဲဝင်ပါတယ်တောက်တီးဒီမှာဥသေးငါဒါတွေကိုဒါတင်နေဗီဒီယိုဖိုင်အသေးလေးတွေနဲ့ဒီညာတွေမှာချက်ထွင်းပြီးတော့မှပြသစုခဲ့ပြီးဖြစ်ပါတယ်ပစ္စည်းအနေဒေတာကိုဟော်လုံးကပြသထားပြီးသားတွေဖြစ်ပါတယ်ဒါတွေပြန်ကြည့်လိုက်ပါဥမာစဉ်အဟာရတွေရှိပါတယ်နော်အဟာရကຫນູတဲ့နဲ့တွေ့တယ်ကံကမွေးထုတ်တယ်။ကံကအမိနဲ့တွေ့တယ် ပါလို့လဲဆိုရင်ဒီကက ਾਇ ရအောင်က ਾਇ ရဆိုတာကကလေးနဲ့တွေ့တယ်အဲ့တော့အဲရှိမအုပ်မလေးတွေနဲ့ပါခဲ့တဲ့အခါတော့မှရှင်းပြခဲ့ပါတယ်နောက်ထပ်တော့ဒီမှာရှိတဲ့ဟာတွေလည်းအဲ့တို့မှရှင်းပြခဲ့မှုပါတယ်ဗီဒီယိုဖိုင်လေးတွေနဲ့ရှိပါဒါကတော့ပထမနဲ့မှာပါတဲ့ဟာပါပထမနဲ့မှာတော့ဖာတာကပစ္စည်းပစ္စည်းုပ်ပတ်နေသူတို့သွားပါတာတာနာဒါအင်ဒီရပစ္စည်း ကိုယ်ရတာရူပါဇိဝတင်နေတာသာသာတင်နေတာသာသာတင်နေတာတတူတူဖြစ်တာအမှန်နန်အင်တွေတွေအတူတူဖြစ်တဲ့ဆမှာပါပါမယ်အင်တွေ92ပါရှိပါတယ်အရာတွေကိုရုပ်တင်နေနေခွဲပြီးတော့မှတင်ပေးတဲ့စနစ်တင်တဲ့ဗီဒီယိုဖိုင်အသေးလေးတွေလုတ်ပြီးတော့တင်ထားပေးပြီးသားရှိပါတယ်အသေးသေးသိချင်းအမှလေးလလဲပါအမှဆိုတော့တော်တော်လေးပဲကြေကြေပြည့်ပြည့်ပြောခဲ့ပါတယ်တရားထုတ်တဲ့ယောဂီဆိုရင်ဒီအင်တွေညိရမယ်ဒါအင်တွေတွေပါပဲသဒ္ဒါအစိုးရလာတယ် ညာအစိုးရလာမယ်ဝိရိယရိုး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 သတ္တာအနေအစိုးရလာရင်တတိန်ဒိဖြစ်သွား။ဟာဝိရိယကနေအစိုးရလာရင်ဝိရိယဣန္ဒြေဆိုဖြစ်သွား။ဟာအစိုးရလာပြီဆိုရင်သတ္တအုံကြည့်တာဆိုမုံုံကြည့်ခြင်းကိုသူကလှနှမိုးနိုင်တာအစိုးရလာ။အဲ့ဒါဆိုရင်သတ္တအဒီဘယ်နဲ့ဣန္ဒြေအစင်ကိုလေပဲတတ်သွားတာ။ဒါတွေကိုဦးစဉ်ကနေပြီးတော့မှတိခြား ဒီဗီဒီယိုဖိုင်တသ <C hr> ough> <c oughs> ေးလေးတွေထွက်တဲ့အချိန်မှာဒါလေးတွေရှင်းပြပြီးသားဖြစ်ပါ။ဒီညံမှာတော့ဒီခေါင်းစဉ်နဲ့မှာတော့မပါဘူး။ဒီမှာတော့ဟုတ်ပဲဒီပဲကျေးဇူးပြုသွားရပုံနေတယ်ပဲပါတယ်။အော်လာဟုတ်အဲတော့ငါပြောခဲ့ပြီးသားတွေရှိပါတယ်။ဒါဆော်သီးအိန္ဒိတွေဒီမှာလေအိန္ဒိတွေသက်လုံးတုံလာတယ်။အမှုမများဆော်သီးစကားဒိန်သီးဆော်သီးအိန္ဒိတရားအထုတ်တဲ့အခါမှာဆော်သီးအိန္ဒိတွေဆော်သီးရမယ်။အဲ့ဒီမှာတုံထားတဲ့အိန္ဒိရပါလေ။ စကုအိန္ဒြေစကုံဒြေတောဒိန္ဒြေဂန္ဒိန္ဒြေဆေဝိန္ဒြေကာယိန္ဒြေမနိန္ဒြေဒီအိန္ဒြေ၆ပါးကိုစောင့်သိရမယ်ဘယ်လိုပြောရမလဲမျက်စိရဲ့နားရဲ့နှာခေါင်းလေးရှားကိုစိတ်အောင်သိရအောင်အားဆောင့်သိရမယ်အိန္ဒြေဟိုမှာညှိညှိရမယ်တရားထုတ်နေတန်းတန်းနဲ့တတိိးတွေပါတဲ့အားကောင်းလာပြီဆိုညှိရမယ့်အိန္ဒြေကြတော့ရင်းထဲမှာဖြစ်တဲ့အိန္ဒြေတွေတတ္တိန္ဒြေဝိရိယိန္ဒြေတမဒိန္ဒြေပြင်းဉိန္ဒြေအဲ့ဒါတွေကကြတော့မလွန်သွားအောင်ညှိရတဲ့အိန္ဒြေအဲ့ဒါတွေအိန္ဒြေတွေပါပဲအဲ့ထိုင် ဒါအတန်နဲ့ပတ်သက်တဲ့အချက်တွေ CV တင်ရလေဆိုရင်ဒါသဟာသာတရားတွေကိုစ <c oughs> ောက်ရှောက်တယ်။နော်သူရဲ့ဥပမာလေးတွေနဲ့ရှင်းပြခဲ့ပြပါတယ်။ CV ဒါပြတ်လို့တည်ရလို့ခေါ်တယ်။အဲ CV တင်ရဖြဲဆဲသွားရင်ဒါတည်ရမစောက်ရှောက်နိုင်တော့ဘူးနော်။နောက်ထပ်ရုပ်တွေအတစ်တွေအတလို့ခေါ်တာအဲဒီရုပ်ကိုခေါ်ခြင်းဖြစ်ပါတယ်။ 낸내มาละซีวีต้าရှိတယ်ရုပ်ထဲမှာလည်းစီဗီတာရှိထားအတက်ပဲ။တည်ไว้ရင်တော့ဒီသုံးခုချုပ်တည်လို့တတ်မှတ်ပါတယ်စာပေးရ။စီဗီဒိန်တေးတွေချုပ်သွားမယ်ကိုငွေလေးချုပ်သွားမယ်ဝင်းရံချုပ်မယ်အဲ့ဒါဆိုရင်အဲ့ပုဂ္ဂိုလ်ကိုတည်လဲလို့သတ်မှတ်ပါ။နောက်တစ်ခါအင်ဒီ22ပါးထဲမှာပါမင်ပါညာတော့လဲပထမ်းထဲမှာပြစီမထိုက်တဲ့ဟာတွေရှိတယ်ဘာဝရုပ်အဲ့ဒီဘာဝပုံဘာဝအဲ့ဒါကပထမ်းထဲမှာမဟုတ်အဲ့ဒါတွေကိုလဲ ရှင်းပြခဲ့ပြီးသားလေးတွေဖြစ်ပါလားအခုချိန်တည်းမှာရှင်းပြတာပြောတာမဟုတ်ဘူးနော်ဟိုပျက်စရနေတွေသားကိုဥရင်ဗီဒီယိုဖိုင်လေးနေတင်တင်ပြီးတော့အဲ့ဒါတွေကိုရှင်းပြတာ၄ထိုင်တွေဗုဒ္ဓတဲ့တွေရာဣန္ဒြေတော့ဖြစ်တယ်ဒါပေမဲ့ပြစီအိန္ဒိယပြစီမတက်ဘူးအိန္ဒိယပြစီမถ่ายဘူးဘာဖြစ်လို့လဲဆိုရင်တို့ရဲ့ပြည့်စုံပံဖြစ်တဲ့တရားတွေကထင်ရှားမရှိနေတဲ့အတွက်ကြောင့်တို့တို့အစိုးရဆိုတာဒီဟာတွေပေါ်မှာအစိုးရတာတို့အစိုးရတဲ့အခါက လိုရှိနေတယ်မှာလဲအကျိုးတရားလို့ပြောရမှာမရှိသေးတဲ့အကြောင်းပစ္စည်းချင်းမှာထင်မှာဟောတာ။နားအိန္ဒိယပစ္စည်းမထားရဲဆိုတာ။ဒါရှင်းပြပြသိသားဖြစ်ပါလေ။ဒါဂျော်လိုက်ပါမယ်။နောက်ဆိုရင်အခုစင်းကမနေ့ကဘဲကိုຍောက်သွားလဲဆိုရင်တာပိယုတ်တာဝေပျုတ်တာကိုຍောက်နေ။တာပိယုတ်တာကရှင်တယ်ဝေပျုတ်တာဆိုတာကမရှင်ဘူး။အဝေပျုတ်တာက တို့မျိုးရှိမယ်အတူတူဖြစ်ပြီးတော့မှာမရှင်းဘူးဘယ်လိုပုံစံမျိုးတွေလဲစိတ်နဲ့စိတ်စားရုပ်ပြိတန်နေအခါမှာဖြစ်တဲ့စိတ်နဲ့ပြိတန်နေနာမခန္ဓာနဲ့အယုံနေပေါ့နော်အဲ့လိုအားရအတူတူဖြစ်လာကြတယ်စိတ်ဓာစေသိခါရမှာစိတ်ဓာသမုဋ္ဌာန်၌ရူပနေတယ်တို့လိုမျိုး တာတာရပိစိနာပြစောအတူတူဖြစ်တယ်ဒါပေမဲ့အိတ်ရုပ်တဲ့နန်เนี่ยအရှင်နေလားလုံးမဲရဲ့မရှင်ဘူးအဲ့တော့ဝိမယုတ်တာဆိုတာတန်ဖျားရှိထိုက်တဲ့နေရာအတူတူတော့ဟိုစိတ်ရဲ့ရုပ်တဲ့နန်เนี่ยဟာဒီနေရာမှာအဲ့လိုလေးလေးရှိနေကြရင်သင်များရှင်နေသလားလို့တန်ဖျားရှိထိုက်တဲ့နေရာတွေမှာဟောတယ်နောက်တစ်ခါပူရိတာတာဖွေပြတာရှေ့ကကြူဖြစ်တယ်မရှင်ဘူးဥပါဘာနဲ့ဘာနဲ့မျက်စိနဲ့မြင်ဆိုင်တဲ့နားနဲ့ကြားဆိုင်တဲ့အဲ့လို အစင်းလေးကသကုပတာရာကိုလတိုက်တယ်ပျောက်ဆိုပြီးအမှမြင်စိတ်ဖြစ်သွားတယ်အဲဒါဆိုရင်အမြင်စိတ်ကလေးကအဲ့ဒီဟာထွက်လာလိုမျိုးထင်ရတာပေါ့အဲ့မှာမိပြီးတော့ဖြစ်တယ်ဆိုတော့သကုပတာရာတွေကထွက်လာတဲ့ကြောင်ကြောင်ထင်ရတဲ့ခါကျတော့အဲ့ဒါလေးကရှင်းနေတာလားအတန်တရာရှိပါတယ်အဲ့တော့မရှင်းပါဘူးလို့ပြန်ဟောပါတယ်ရုပ်နဲ့နံနဲ့အမရှင်းပါဘူးဟောအဲ့ဒါကိုရှေ့ကကျူဖြစ်ပြီးပါမရှင်းတော့ပုရိဒာတာဝိပုဒ်နောက်တစ်ခါ နောက်ကနေစိတ်ကနေဖြစ်တဲ့ခါမှာရှေ့မှာဖြစ်ထားတဲ့ယုတ်ကို तू ကထောက်ပံ့ပေးတယ်။အဲခါကျတော့အဲ့ဒါရှင်သွားသလားမရှင်ဘူးပြစ္ဆာသာဒဝိပယုဒ်အဲတို့မျိုးမနေတော့ကအဲ့ဒါနဲ့ဥစဉ်တို့အဆုံးသက်ထားတယ်။ဥစဉ်တို့တွားရင်ကပညာဝါရပါဠိတော်ဖြစ်တဲ့အတွက်အဲ့ဒါကိုပြန်ကြည့်ပါမယ်။အဲ့မှာတော့ပညာဝါရမှာတော့ကုသိုလ်အကုသိုလ်နဲ့အမေးဖြစ်လောက်ထားပါတယ်။ဒါကလည်းကုသိုလ်အကုသိုလ်အုပ်စုကိုဥစဉ်တို့ကသင်လာလို့ပါ။ကုသလာတိတ်ကိုသင်လာလို့လို့ အဲဒီဝေဒနာတိတ်ဆိုရင်ဝေဒနာိုင်းနဲ့အမေးဖြစ်လောက်ပါလိမ့်။အဲပါဠိတော်ကြီးကိုဆက်ကြည့်ကြအောင်လို့။ဟုတ်လားဒါကတော့ပြည့်စုံတဲ့ဒေသမှာရှိတဲ့ဟာလေးကိုနည်းနည်းရှင်းပြရတာပါ။ဒါသဒ္ဒရာဝိပုဒ္ဓဘလိုအခြေအနေမျိုးမှာလဲ။ဟုတ်လားပဋိသင်္ဌိအခါမှာဆိုရင်အောကံတေခနိနာမရူပံအစ ငါမြညာချင်းချင်းလဲအပြာလံကျေးဇူးပြုနေတယ်ရှင်နေလားအဲ့စိကအဲ့လိုထင်ရမရှင်ဘူးနန်းတဲ့ယုံနေရမရှင်ပါဘူးနော်တော်ပြောင်းဟောရအဆင်းရဲအတိုင်းနေကြတော့နော်ရူပါရုံအစရှိတဲ့အာယုံတွေကရောရှင်လို့လားမရှင်ဘူးမရှင်ဝိပုဒ္ဓပစ္စည်းထဲမှာဘာဖြစ်လို့မဟောရတာလဲဟောပါတော့လားဟောဝိပုယဤကံတို့တင်စားနေပြီးသားပဲနော်တန်ပုယလီလာလို့ယုံမားစရာမရှိဘူးအဲ့ဒါကြောင့်မလို့ဝိပုဒ္ဓပစ္စည်းထဲမှာ စេរောအတန်တော့ပြန်ဘက်ကလာတဲ့ဟာတွေမဟောပါဘူး။ဒါပြလို့လဲဆိုရှင်လီလားမရှင်လီလားတွေးရမှာမလို့လို့။တသက်တော့ဟောနာလို့ပါ။စကခုအစတိတော့မှအတွင်မှာထွက်လာတဲ့ကဲတို့ထင်ထင်ရဖြစ်တယ်။အဲ့ဒီနာမခန္ဓာတွေကဝတ္ထုတွေနဲ့တမ်းမြုပ်လာဝေပြုပ်လာဆိုပြီးယုံမှားစရာရှိတယ်။အဲ့ဒါကြတော့ဝိပုဒ္ဓဝေပြုတ်ဓာတ်ပစ္စည်းကိုဟောရတယ်။ဒီစကခုတွေပိုင်းလည်းပတ်သက်ပြီးတော့မှဟောရတယ်။နော်ဒါကပူရိသာတာဝေပြုတ်ဓာတ်ဖြစ်ပါတယ်။ သာအတိဘယ်ပိုင်းမှာအတိဘယ်ပိုင်းကိုတော့ဌာလဲသေးနားလဲခြင်းရင်အမှပထန်းတင်တဲ့ YouTube မှာလည်းရှိပါတယ်9မိနစ်စာလောက်လေး7မိနစ်စာလောက်ပဲအဲဒါလေးနှထားအောင်ကြည်လိုက်အတိဘယ်လေးပြီးတော့မှဒီကကုစုအကုစုရေနဲ့ပြန်ချိတ်ဆက်ပြီးတော့ညှပ်ဖတ်မယ်ဆိုရင်လည်းပို့ပြီးတော့မှအဆင်ပြေနိုင်ပါတယ်အမနေ့ကကြံနေတာတွေဆက်သွားပါ မနေ့ဝိပယုဒပြီးခဲ့ပါပြီ။ငါချက်ရှိရတယ်လို့ထင်ပါလား။အခုပြအခုပြပြပြ။ပြခုပြအခုနော်ငါချက်ဝိပယုတ်တွေပြင်ဆပ်။ဒါဒါဒါဝိပယုဒရှိပဲ။ပိဿသာဒါဝိပယုဒရှိမယ်။နော်အမသဟာဒါတို့ပိဿသာဒါတို့နော်ဒီမှာ ယုံနဲ့ယုံယုတ်ရှိရဟ <laughs> ာကြတော့ပုရိဒါတာဝေပြုတာပါရှိလာတာပေါ့။စက္ခုရဲ့ဆက်ခာယတနာလိုပါလို့ဆိုရင်ပုရိဒါတာဝေပြုတာတွေပါဝင်လာတာပေါ့။အဲ့တော့ဝေပြုတာပြီးပါပြီ။ငှားချက်ပြီးသွားပြီ။ပြီးသွားတဲ့အခါကျတော့အဋ္ဌိပစ္စည်းရောက်တော့။အဋ္ဌိ။အဋ္ဌိဆိုတာရှိတယ်။တခြားရှိနေတယ်။ရှိပါမယ်။ဗာတိပါဒနေလာမဟုတ်ဘူးနော်။သူကျေးဇူးပြုနေသေးတာပေါ့။ဒီမှာရှိနေတယ်။ဒီမှာဟောနေတဲ့တရားတွေကကျေးဇူးပြုတဲ့ အနေထာ no no else, to to no it. It းက no ိုခေါ်ပါရဲကျေးဇူးပြုရဲဆိုတာကဖြစ်စီ டி စီအင်နက်ထရီကောလိပ်ကျေးဇူးပြုဒီအကျိုးရရားလေးကိုမဖြစ်သေးဘူးဆိုရင်ဖြစ်လာအောင်ဖြစ်နေပြီသားဆိုရင်လည်းသူကထောက်ပံ့ပေးတယ်ဆပ်ပ ্লাই လောက်ပေးနေတယ်ထောက်ပံ့ပေးနေတယ်အဲ့လိုပုံစံမျိုးကိုကျေးဇူးပြုရဲလို့ခေါ်ပါရဲဖြစ်စီ டி စီအင်နက်ထရီကောလိပ်ကျေးဇူးပြုရှိလို့ရှိနေတယ်ဘာမှပါတိပါတာကျေးဇူးမပြူဘူးဆိုရင်ပထမထဲမှာဖြေပြီးတော့မှမဟုတ်အောင်အဲ့ဒါမှာအထီးပြည့်စရာရှိတယ်ကျေးဇူးပြုနေပဲအထီးပြည့်စရာပါအဲ့အထီးက တော်မဟုတ်ခင်ပါအထိဗနဲ့မျိုးရှိလေဆိုတော့နည်းနည်းရှင်းပြပါဦး။အမှပို့ပြီးတော့မှအဲနဲ့ထင်ရှားလာအောင်။အတော့တတိတွေကတော့ဒါရှင်းတော့ကပြောခဲ့ပြီးသားတွေဖြစ်တဲ့အတွက်အတိမ်မအသေးတော့မပြောတော့ပါဘူးနော်။ဒါထင်ရှားရှိပြီးကျေစုပြီးတဲ့တတိဖြစ်ပါတယ်။မာနဲ့ဥမာပြကြလဲတောင်းတဲ့တူတယ်။ညီမတဲ့တောင်းနေတဲ့တူတယ်။အဲ့တောင်းကြီးကသူ့ဘာသာရှိနေတဲ့ အပင်လေနော်ရှင်တော်ကသမြင်မို့တောင်းတဲ့ဟိုမှာပြည်မြင်မို့တောင်းကသူ့ကမှပေါရောက်တဲ့အပင်လေးပါတဲ့ညာရီအကုန်လုံးကသူမပြတ်သေးသေးသူမပြိုသေးသေးထင်ရှားရှိနေသေးသေးသူရှိနေသေးသေးသူကျေစုပြုတ်နေတာအဲ့ဒါအဋ္ဌိပြေစရာတတ္တိဖြစ်ပါတယ်ရှိနေသေးသေးကျေစုပြုတ်တယ်ဒီမှာကတော့သီမမင်းနာဖြစ်ကြတဲ့တိပင်းပမ်းမှာသတိတို့ကထင်ရှားရှိနေခြင်းဖြစ်ကျေစုပြုတ်တဲ့ကဲလို့ပြည်စည်းတရားကပြေစုပ်ပင်တရားကိုကျေစုပြုတ်တဲ့နေရာမှာပြည်စည်းတရားကရှိနေသေးတယ်ထင်ရှားရှိနေသေးတယ်ဆိုရင်အဋ္ဌိတတ္တိရပါ အရင်၅မျိုးရှိပါတယ်။အဲ့တော့ဘာလဲဆိုရင်သာသာတ္ထိသာသာတာနဲ့အဋ္ဌိနဲ့ပေါင်းတာတဲ့။သာသာတာပေါင်းအဋ္ဌိဒီအလေးရပေါင်းတဲ့ခါမှာကြေသွားတာပေါ့။သူတို့ grammar နည်းရ။သာသာတာဆိုတာကအတူဖြစ်တယ်။အဋ္ဌိကရှိနေတယ်။အတူတူဖြစ်ပြီးတော့မှရှိနေတယ်။အဲ့တော့သာသာတ္ထိလို့ခေါ်ပါဗျာ။နောက်ငါပုရိသာဒရှေ့ကအတူဖြစ်နေတယ်။ အတိရှိနေတယ်ပုရိသတ္တိအခြေအကျိုးဖြစ်တဲ့ရှိနေတယ်အဲ့ဒါပုရိသတ္တိလို့ခေါ်ပါတယ်သာသာဓာသာသာတ္တိကသာသာဓာအတိုင်းပါဠိတော်အားလုံးအတူတူပါပဲပုရိသတ္တိကပုရိသဓာအတိုင်းပါဠိတော်အားလုံးအတူတူပါပဲအဲ့တော့ခုနသာသာဓာပါဠိတော်တွေနဲ့ပုရိသဓာပါဠိတော်တွေနဲ့အားလုံးပြန်ပေါင်းပါမယ်ပေါင်းပြီးတော့မှဟောပါမယ် ဒီမှာဇာတာဆိုတဲ့သကကလုံးလေးတွေပါတာသတိထားမိပါဇာတာဆိုတဲ့သကကလုံးလေးတွေပါရင်ခြေသူပြုတဲ့အခါမှာအဲ့ဒီတရားတွေဟာထင်ရှားရှိနေသေးတယ်အဲဇာတာဆိုတဲ့ဟာလေးတွေပါတဲ့အခါမှာတို့ကအဋ္ဌိတတ္တရားရတယ်ထင်ရှားရှိနေသေးတယ်မပြတ်သွားသေးဘူးပုရိသတာအရှိရာကျူဖြစ်တဲ့အဲ့အချိန်မှာရှိနေသေးတယ်သူဟိုအနန္တရာတော့ပါတော့ကြာတော့ပြတ်ပြီးမှာမရှိတော့မှခြေသူပြုဒီကောင်ကအရှိရာတော့ကျူဖြစ်နေရှိနေအဲပုရိသတာပိသတာတာနောက်မှဖြစ်တဲ့ခြေသူပြုတယ်ခြေသူပြုနေတဲ့အချိန်မှာလည်းဒီကောင်လေးဟာရှိနေသေးတယ် အဟာရပိစာသာရပိစာနောက်၌ဓာတ်ပြည့်တယ်နောက်ကနေပြည့်ပြီတယ်နောက်မှာနောက်မှာကျူပြည့်တယ်နောက်နောက်မှာပြည့်တယ်ခြေစုပ်ပြည့်တယ်သူလက်အထီရတယ်ဘာဖြစ်လို့ဆိုရှိနေသေးတဲ့အတွက်အဲ့ဒါကလေပိစာသာရအတိုင်းသွားမယ်အဟာရအထီဗောနော်ဟာရအထီဟာရနဲ့အထီနဲ့ပေါင်းတယ်အဟာရပြည့်တယ်ရှိနေတယ်အဲ့ဒါကဘာနဲ့တော်တူမလဲရုပ်အဟာရအတိုင်းခေါ်ပါမယ်ကျူအဟာရပစ္စည်းနေရာအတိုင်းသွားမယ် ဣန္ဒြိယထထိဣန္ဒြိယဣန္ဒြိယနဲ့အထိနဲ့ပေါ့ဣန္ဒြိယထထိပေါ့ဒီအားလေးခြေလိုက်ရဲဣန္ဒြိယထထိဣန္ဒြေဖြစ်တယ်အထိရှိတယ်ဣန္ဒြိယထထိအဲဒါကရူပဇီဝိဣန္ဒြိယအတိုင်းသွားပါမယ်အောက်ကသုံးခုကိုပစ္စယနေတွေတာတော့မဟောရပါဘူးပစ္စယနေတွေကပါဠိတော်မှာတဟာသာဋ္ဌိနဲ့ပုရိသာဋ္ဌိပဲပါတယ်ဥမာကိုကပစ္စယနေတွေသားကိုရုပ်ဘက်ပူဇော်နေတယ်ဆိုရင်ဧသာသာထဲမှာပါတဲ့ဟာအထိမှာပါတယ် အတ္တဓာတခန္ဓာအရုပိနောအိညာမဉ္ဇအတ္တဓာပြည့်စင်တာပြည့်စောအဲ့ဒါအဲ့ဒီမှာလည်းပါတယ်စရဓာခန္ဓာအရုပိနောအိညာမဉ္ဇအတ္တပြည့်စင်တာပြည့်စောစရဓာမဟာဝိညာအိညာမဉ္ဇအတ္တပြည့်စင်တာပြည့်စောဟောကန်ဒိကိနာမရုပိနောအိညာမဉ္ဇအတ္တပြည့်စင်တာပြည့်စောအဲ့ဒါပြန်ပါဟောပါပြန်ပါနောက်ပုရိသဓာဟာ၄ပါမယ်သခါယသေနာယသကုဝိညာနဲ့တာအဲ့လိုပုံစံမျိုးပါเนาะအစင်းတွေအတန်တွေခါရှီရကျူဖြစ်တဲ့အာယုန်နဲ့ကျူဖြစ်တာတဲ့တခါမျက်စိတို့နားတို့နှာခေါင်းတို့ကအမြီရအနေနဲ့ရှီရကျူ တာရီကဟောတယ်နှစ်ချက်ကအဲ့ဒါကပိစျဏိဒေတာမှာဟောတယ်ရှိတာကတော့အဋ္ဌိက၅မျိုးရှိတယ်ဒါမှပိစျဏိဒေတာမှာက၅မျိုးလုံးမဟောဘဲနဲ့အပေါ်နှမျိုးပဲဟောတယ်အခုကျတော့ဥဒိနောပညာဝါဒကိုရောက်လာပြီအဲ့တော့ဒီမှာတော့၅မျိုးလုံးအကုန်ပေါ်ပါမယ်ပိစျဏိဒေတာမှာတင်းနဲ့နှစ်နဲ့ဟောတယ်သုံးတိငါမဟောဘူးပုရိသတာဝိပါကအဋ္ဌိအဝိကတာ၄ပြည့်စီမှာအကုန်လုံးမဟောဘူး အကျဉ်းအကြံတာဝအသေးတာအသေးနာနဲ့ဟောခဲ့တယ်ဘယ်လုံးကလဲပိစယာနေ၄လတာမှာတော့။အဲ့ဒါဉာဉ်ဥသင်းတို့ကဒီပါရီတော်ကိုသွားတဲ့ခါမှာသာသာဓာတ်တွေအားလုံးပြန်လာတော့မယ်။ပုရိသသာဓာတ်တွေအားလုံးဒီမှာပြန်ပေါင်းမှာ။ဟိုပိစသာဓာတ်တွေအားဒီမှာအကုန်ပြန်ပေါင်းမှာ။ရုပ်အာဟာရဒီမှာလက်ဝင်လာမှာ။ရူပသိဘိတ္တိယာဒီမှာပြန်ဝဲလာမှာ။ အလိုမ <c> ထ <oughs> ားလိုက်ရင်တာပြီးတာပါပဲကြကြကြရတော့ပါဠိတော်ကိုတော်လိုက်ပါတော့ဒီချိုကအရင်စိမ့်တဲ့ခါကျတော့ဥစဉ်တော့ဇာရီဘာရီညာရီနေအဲ့တော့မတင်တော့တာကဒရိုဘသွားလိုက်ပါမယ်အဋ္ဌိပစ္စည်း ကုသလဓမ္မကုသလသာဓမ္မသာအထိပစ္စေနာပြည့်စုံကုသိုလ်ကနေကုသိုလ်ကိုခြေစုပြုမှာကုသလဧကခန္ဓာတိဏ္ဍနခန္ဓာနဲ့အထိပစ္စေနာပြည့်စုံရေခန္ဓာဧကတ္တခန္ဓာသာဒါအပေါ်မှာတူပြီးသားပဲခေါက်ကောပါတာပြန်တော့လို့ရတာကုသိုလ်ဖြစ်နေတဲ့ခန္ဓာရပါက၃ပါးကိုခြေစုပြုတယ်ရှိနေပြီလို့မှခြေစုပြုတယ်တက်ကနေ၃၃ကနေတက်ကိုနိကကနေနိကကို အလားအကုသောကနေကုသောအလားအကုသောကနေသာဂရတော చే စုပြုမယ်ဟဲ့ကုသလောဓမ္မောသာဂရတသဓမ္မတအထိပိစေနာပိစယောဒီမှာတော့သာတာတာနဲ့ပိဿာတာနှစ်မျိုးရတဲ့နေရာတော့ဘို့နှစ်မျိုးထည့်ပြော်တယ်သာတာတာပိဿာတာအပေါ်မှာတော့ခန္ဓာအနန္တခန္ဓာ၄ပါးဆိုတော့ဒါကအတူတူဖြစ်နေတဲ့ဟာတွေပေါ့စတတာတော့ခန္ဓာအာရုပိเนาะအိညာမိညာသာတာတာပိစေနာပိစယောအထိပိစေနာပိစယောအဲ့ဒါကိုရင်းညွှန်းတာပေါ့ဆိုတော့သူက တဘာကနေတုံးပါတဘာနေတုံးပါအတူတူဖြစ်တယ်အတူတူဖြစ်သာသာတာလည်းရပါတယ်အချင်းချင်းလဲအပြန်အလှန်ကျေးဇူးပြုနေလဲအိန္ဒိယမင်းသားလည်းရပါတယ်အချင်းချင်းလဲပြည်တွေကြရတယ်နိဒယလည်းရပါတယ်အဲ့ဒီအချိန်မှာအကောင်လေးတွေရှိနေကြတယ်အဋ္ဌိလည်းရပါမကင်းသေးဘူးအာဝိကရတာလည်းရပါအဋ္ဌိနဲ့အာဝိကရနဲ့ဟာပြစီပြုစယောက်ပံတူပါတယ်တတိလည်းပဲ꽈ပါတယ်အဲ့ဒင်တော့ကဒါအပေါ်ဟာတော့ဒါ ရှိရှိပါဠိတော်တွေမှာလည်းပါနေပြီးသားဆိုတော့လောက်ဖတ်လို့ထိပါပြီ။ဟောတာနှံခန္ဓာထဲမှာ3ပါး4ပါး4ပါးတော့တို့ပေါ့နော်။တပါးနဲ့3ပါး3ပါးနဲ့တပါး2ပါးနဲ့2ပါးဒီလိုကျေစုပြူတာပြောတာပဲ။အဲ့ဒီအချိန်မှာရှိနေကြတယ်ပဲ။ရှိနေတော့အထိဖြစ်စင်တာပြောစို့။အထိတတိနဲ့ကျေစုပြူနေတာပဲ။ဒါရရပြီ။နော်။ကုသိုလ်ဖြစ်တော့အေကောတပါးသောဓမ္မခန္ဓာသည် တိန်နန်တုံးပါသောနာမခန္ဓာတို့အားတရော့သုံးပါုံသောခန္ဓာနာမခန္ဓာတို့သည်ဧကတတပါသောနာမခန္ဓာအတွင်နှစ်ပါုံသောနာမခန္ဓာတို့သည်တွင်နနပါုံသောနာမခန္ဓာတို့အားအာတိပိသေနာပိသအာတိပိသသတိနှင့်ခြေစုပြုတဲ့ကုသလောပြာဂရတ္တကုသလောတမ္မောပြာဂရတ္တဓမ္မတာအာတိပိသေနာပိစေောသာတာဒပိသသာဒဒီမှာတော့နှစ်မျိုးရှိပါမယ်ဒါကကုထုံနဲ့ ဒုသောကနေပစ္ဆာကတာကိုကျေးဇူးပြုရတဲ့အကောင့်သာသာနဲ့သာသာတတ္ထိပစ္စည်းဒီလကောက်ဘွားဘွားဆိုတော့မြန်မာလိုပြန်ဘာသာနောက်တနည်းပြန်ဖို့ဘောနော်နောက်တနည်းကအတူတကဖြစ်ခြင်းအဖြစ်အတူတကဆိုတာတဟတာတော့ပြောတာအတူတကဖြစ်ခြင်းအဖြစ်ရှိသောပစ္စည်းရှိသောဆိုတာကအထိကိုယူညွှန်းပြီးတော့ဘာသာ translate လုပ်ထားတာပါဘာသာပြန်ထားတာအပစ္ဆာတာတန်ပစ္ဆာတာတတ္ထိပစ္စည်းဒီလကောက်ဘာနောက်၌ဖြစ်ခြင်းအဖြစ်ရှိသောပစ္စည်းဒီလကောက်ဒါက အရီးရဆရာတော်ဘာသာပြန်ထားတာပါဣတိဒိဒုဝိတံနှစ်ပါးအပြားရှိသေရောဣတိဖြစ်။ဘယ်냔ပါလဲ?ကုသိုလ်ကနေအဗျာဂရဟောကျေးဇူးပြုတဲ့နေရာမှာနည်းမျိုးရှိတယ်။တသတာကုသလခန္ဓာတသတာအတူတူဖြစ်နေတဲ့ကုသလခန္ဓာအကုသိုလ်ခန္ဓာတို့သေဒသမုဋ္ဌာဏေရူပနာသေချာဖြစ်လာတဲ့ရုပ်တွေကိုအထိပိစေနာဖြစ်စီရောအထိပိစ္ဆယတ္တိနဲ့ကျေးဇူးပြုကြတယ်။ဟောပါပြီးတော့မှဆိုရင်သေဒစီစီကဓမ္မသေဒသမုဋ္ဌာဏေနေရူပနာအထိပိစေနာဖြစ်စီရောအဲ့တော်ဆိုခွဲတာပါကုသိုလ်တွေအကုသိုလ်တွေခွဲထုတ်လိုက်ရတာ စိတ်ကနေစိ ंसा ယုတ်ကို చేదు ပြုတယ်အဲ့စိတ်မှာကုသိုလ်စိတ်ဆိုရင်ဒု ਜ ောက်ဖြစ်လာတဲ့ယုတ်ကို చేదు တယ်အကုသိုလ်စိတ်ဆိုရင်လည်းဒုရောဖြစ်လာတဲ့ယုတ်ကို చేదు ပုံရတယ်အကုသိုလ်စိတ်ဆိုရင်ဒါကုသိုလ်ကနေအပြာကတာကို చేదు ပြုတာပေါ့ကုသိုလ်စိတ်ကကုသိုလ်နောက်ကယုတ်ကအပြာကတာဒါသာသာအတူတူဖြစ်ကုံတော့ကုသလာကုသိုလ်ဖြစ်ကုံတော့ခန္ဓာနာမခန္ဓာတို့စီစိတ္တသမ္ပုတ်ဌာနနဲ့စိတ်ကြောက်ဖြစ်ကုံတော့ရူပနဲ့ယုတ်တို့ဟာအထိပစ္စေနာပစ္စေယအထိပစ္စယာတ္တိဖြစ် చేదు ပြု၏ ပဒဒါတာနောက်လိုက်ဖြစ်ကုန်တော့ကုသလခန္ဓာကုသုခန္ဓာတို့စီပုရေသဒတာရှေ့ကကြိုဖြစ်နေတော့ဣမသခာယတ္တနော်ဣမသဣရဒသပေါ်ရှိသောခာယတ္တကုခန္ဓာအားကုကာယအားအထိပိစိနားဖြစ်စွာအထိပိဒသတ္တိနဲ့ကျေစုပြူရနောက်ကဖြစ်ပြီးတော့မှနောက်ကဖြစ်တဲ့ကုသိုလ်စိတ်လေးကရှေ့ကကြိုဖြစ်ထားတဲ့ရုပ်ကိုကျေစုပြူရဒါဆိုရင်ကုသိုလ်ကြာကရကုပြဟုတ်ကုပြနှစ်ချက် သာတာပဇတာနချပြည့်ရင်ကုသိုလ်ကနေကုသိုလ်ရဲ့အပြာကဒရဲကျေးဇ <laughs> ူးပြုရခနာအပေါ်အပြန်ပေါင်းတာဗောဒါလည်းအရင်တော့ကလည်းတွေ့ခုခဲ့တာတွေပဲကုသိုလ်တော့မော စေ <issions> assa, ာရရ ha ာ ali, backpack, <_ S 2> းဒ <gosto> ီကုသလသအကုသတရား၎င်းပြာကတသအပြာကတရား၎င်းအထိပြေစင်နာပြေဆိုအထိပြေစရာတတိဖြစ်ကျေစုပြူဘလုခိုင်းမို့လဲခန္ဓာတာဘာဖြစ်လာတယ်သုံးပါးကျေစုပြူနေတယ်အဲ့ချိန်မှာယုတ်ကုလည်းကျေစုပြူနေတယ်ဒါပါပဲအရင်တော့ကတွေ့ခဲ့ဘူးပါအဲ့တော့သွားပါမယ်တစ်ဘာနေသုံးပါးယုတ်သုံးပါးနေတစ်ဘာယုတ်နှစ်ဘာနေနှစ်ဘာပြင်ယုတ် သံယောဇယားနဲ့ကြည်လိုက်ပါဆွေဒါကုဒလဘဒသုံးချက်မှာနမတုံးချက်ပြတဲ့ကုဒလောတမပစ္စည်းကကုသူအကျိုးရရားကကုဒလတသာပြာကတသာဓမ္မတအထိပစ္စည်းနာပြည့်စုံကုဒလောဧကောခံတော်တိတ်နန်ခန္ဓာနဲ့စိတနာမုထာနာနိစ္စရူပါနဲ့အထိပစ္စည်းနာပြည့်စုံ တရောခန္ဓာเอกတခန္ဓာသေဒသမုထာဏိသရူဘာနဲ့အထိပစ္စေနာပစ္စယဒွေခန္ဓာဒွေနံခန္ဓာနဲ့သေဒသမုထာဏိသရူဘာနဲ့အထိပစ္စေနာပစ္စယအဆောညာနဲ့အဲ့လိုမတက်ပဲဆိုရင်လေအဲလွလွကူကူနဲ့ရောက်ပါလားဒီလိုလေးပဲအသံလေးပဲကြည့်ပြီးသွားမယ်ဆိုရင်လေရတာပါပဲအခုတို့အခုလာဗရဒီတိုင်းပဲသုံးချက်သွားပါမယ်အခုတို့ကနေအခုတို့ တချက်ဟာကုသိုလ်မှာကုသိုလ်မှာတုံချက်သွားပဲတူပြီးအာကုသိုလ်မှာလည်းအဲ့လိုပဲအာကုသိုလ်အာကုသိုလ်အာကုသိုလ်နဲ့ပြာကရတ်အာကုသိုလ်စိတ်ဖြစ်လာတဲ့အခါမှာရုပ်ကိုကြည့်စုပြူတာကိုဆူလိုတာပေါ့နော်ဒီခါကျတော့ဒီမှာအတူတူဖြစ်တဲ့ဟာရှိတယ်နောက်မှဖြစ်ပြီးတော့မှ ជាយោកលានជ ேசு ပြုလိုက်တာជាដាដាដាពិសាដាគណណတိုင်းပဲគូទូររៈអ ਨੇ អឌុឌុပဲអង្គនេះជាណេគណណတိုင်းပြသွားမယ်អង្គក៏នេះអង្គជាអូជ ேசு ပြုမယ်អង្គក៏ជាអូជ ேசு ပြုမယ်ដារអរដាសាដាអូតិគ្រុរៈទៅទុំជាយរអូដល់គូជិញរអដាសាដារអូពិសាដារអូអធុភុពុកទេ ရည်ရလာ။အဲဆို6ချက်ရလာပြီ။ဟဟိုဒီအခုတို့အုပ်ဆုံးမှာ3ချက်ရှိမှာ3နဲ့3နဲ့ပေါင်း6။နောက်ဗျာဂတဗျာဂတမှာတော့တချက်တွေများတော့။ဘာလို့ချက်တွေများတော့မှာလဲဆိုရင်ခဏကအထိကားမျိုးကိုကြည့်ခဲ့တော့ကအဟာရအဟာရအထိအဟာရအထိ အင်ထရီယထီအင်ထရီယနေအထီအဲ့ဒါတွေကယုတ်တွေဖြစ်တယ်ယုတ်သရာအပြာကတာပဲအပ္ပစီထဲမှာအပြာကတာတွေပါလားဒါဒီအပြာကတာယုတ်အပြာကတာတွေပါတာထပ်တိုးပြရမယ်ကဲတော့အတိအကျအောင်ပါဠိတော်အပြာကရောဘာ ရဂရတာဓမ္မတာအဋ္ထိပစ္စေနာပစ္စယရဂရတရားသည်ရဂရတရားအဋ္ထိပစ္စယတတ္တိဖြစ်ကျေစုပြုဤဖြာကနေဖြောင်းသာတာတံပုရိသတာတံပိသသာတာတံအာဟာရံဣန္ဒြိယံငါးချက်ရပါပဲငါးချက်လုံးရပါပဲပရမောသ္တသူသာတာအရင်ဆုံးရှင်းပြပါမယ်သာသာတော်ခုနကအစစ်တွေနဲ့တို့ကအဲဒါသာတာရာပစ္စည်းတွေ बारे မှာလည်းကြည့်ထားမယ်ဆိုရင်အဲ့လိုပြန်ချိတ်လို့ရတယ် အသာသာရမှာဗားရည်ကြံတဲ့စိတ်တယ်မှာဝိပဿိတ်တွေရှိတယ်။ကိရိယာစိတ်တွေရှိနေသေးတာ။အဲ့တော့ဝိဘာကပြာကတော့ကိရိယာပြာကတော့ကျန်တာတော့ထုံးစံနိုင်ဝင်တော့မယ်။တက်ကနေ3ရုပ် वा တွဲတော့မှာပေါ့။ဟောပြာကတော့မှာရုပ်တွေပါတော့။အဲ့ဒါနဲ့အနောက်ကနေစိတ္တသာရုပ်တွေနဲ့တွဲပါလိမ့်မယ်။တက်ကနေ3၊3ကနေ7၊7ကနေ7။အဲ့ဒါနဲ့ယုံနဲ့တော့ဟောပါ့မယ်။အဲ့ဒါတစ်ဖြတ်သွားမယ်။ဝတ္တိခါအတူတက်ဖြတ် ပြန်ပဋိသင်ဍိအခါတော့တစ်ချက်သွားပါလိမ့်မယ်။ပဋိသင်ဍိအိကံဍိဥပါကအပြာကတော့ဧကောခန္ဓာတော့ဒိဋ္ဌာနံခန္ဓာနံယုကကရတ္တာယုကံသာယုကရှိပါမယ်။ကရတ္တာသရူပါနံအထိပစ္စေနာပစ္စယောအဲ့တိုင်းသွားပါမယ်။ထုံတဲ့အတိုင်းဒီကံဍိ၃၃ကဍိ၁၄ကဍိ၂ဟုတ်ဒီမှာတော့ကမ္ပ္ပသယုကရှိမယ်။ကရတ္တာဍိရုပ်လို့ခေါ်ပါလား။ဒါကပဋိသင်ဍိအခါ။ပြီးရဝုထု အရាវတုနဲ့နာမခန္ဓာတို့ကဟိုဘက်ဒီဘအပြန်လှန်ရထားတာတွေရှိတယ်။အဲ့ဒါလေးဒီမှာထည့်ပါမယ်။ပြိသံဒီကလေးခိုင်းတိုင်းမှာဒီချက်ပါမယ်။ခန္ဓာဝတ္ထုသာဝတ္ထုခန္ဓာနဲ့အထိပြည့်စင်တာပြည့်စည်ရောတပ်ပါလာပါမယ်။အော်မစရာနဲ့ပြပါပါ။တပ်ကြကြတော့ ကြကားတော့ကြာကရတ္တနော်သာတာတော့သာတာတာအုပ်စုတွေအရင်ဆုံးသူရှင်းပြပါမယ်တဲ့တော့သာတာတာငကိုမှရှေ့မှာသာတာတာပစ္စည်းတွေအားတွေတော့ပြန်ပြီးတော့အကုန်လုံးပြန်ထည့်ပါမယ်ဒါတွေကရှေ့ကသာတာတာမှာပါပြီးသားဟောထားပြီးသားအုပ်ษาတွေဖြစ်ပါနော်ဝိပါကကကြိယာကကြိယာက ဤဂောက္ခဏတော်ဒိဋ္ဌိနာက္ခဏနဲ့သိတာသဘောထာတာနဲ့စာရူပါဏဒါသာရာပြည့်စင်တာပြည့်စရာတရောခဏဤကတ္တခဏတောနော်ဒါသာတော့လိုက်တော့ဗော။နော်ပရိဒိသိက္ခဏေမှာကဏ္ဍတာကလူကနဲ့တွေ့ပါမယ်ပြီးရင်ခန္ဓာဝဋ္ထုတာဝဋ္ထုခန္ဓာနဲ့အာတစ်ဖြတ်ပြီးအောင်ပြီးရင်ရုပ်သက်သက်သွားတော့အယူသက်သာဆိုတော့ခမရောကတော့ခန္ဓာရောကတော့ဤဂောခဏတော်လိုပါတော့တုံးမယ်။မာဘုဇ်ကတော့ဒါလိမ်ကြောင်းသားပြီဆိုတော့ဤကံမာဘူတံဗောနော်သူသူ့ရဲ့ ကရမစီမြေရေကောမဟုတ်တော့ဘူးအကံဖြစ်သွားမို့။အေကံမဟာဘုရားတခုတော့မဟာဘုရားမဟာဘုရားလည်းတွားလဲအလိုအတူတူဖြစ်တဲ့အပြန်လှန်တို့ရရတာစတာတော့မဟာဘုရားတော့ပိစန္နိဒေတာမှအလိုခေါ်ရတာရှိတယ်ရမလည်းအဲဒီတိုင်းတွားမယ်မဟာဘုရားလည်းတက်ကနေ3 3ကနေ7 7ကနေ9တွားမယ်ပြင်မဟာဘုရားကနေစေတစာရုပ်ကိုစေတသမုထာနာရူပါရတွားမယ် ကဏ္ဍရာယုတ်ကိုလည်းကျေစုပြုမှာဥပါရာယုတ်ကိုလည်းကျေစုပြုမှာမဘုရာသရတမှုထားတာနဲ့ဥဘာနဲ့ကဏ္ဍရာရူဘာနဲ့ဥပါရာရူဘာနဲ့အဲမဘုကူပဲတခြားတခြားယုတ်တွေကမှုရရတဲ့သဘောမျိုးရှိတယ်ပေါ့မဘုကကသင်္ချားတဲ့ယုတ်မဟာကြီးကြယ်တော့ဘုဒ္ဓအသင်္ချားတာတွေပေါ့ပြီးတော့ဘာကြီးတဲ့အာရတမှုထားနေဘာကြီးတဲ့ ပြဘာအဟာရတွေပေါ့နော်ဒီမှာတို့လိုဘာသာပြင်သာလေးជីပေးလိုက်ပါဘာအပွားအဟာရတွေအတူပါပြီဒီမှာမာပုတ်တွေလာမယ်အေကန်တပားသောမာပုတ်နဲ့မာပုတ်ဒီတိမ့်နေတဲ့3ပားသောမာပုတ်တွေဟာ၎င်းဒါတူသွားမယ်မာပူရာမာပုတ်တွေဒီစိဒ္ဓတမုဋ္ဌာဏနဲ့ဥဘာနဲ့စိတ်ချဖြစ်ကုန်တော့ရုပ်တော်ဟာ၎င်းကရတ္တာရူပနဲ့ပရိဒန်ဤကံပစာရုပ်တော်ဟာ၎င်းဥပါရရူပနဲ့ မဘုတ်ကိုဆွဲဖြစ်တဲ့ဥပါဒာယုတ်တို့ဟာ၎င်းအဲ့ဒီဖြစ်နေတာဖြစ်ရော။ဘာဤတံအာဟာရသမုတ်ထာနဲ့ဥတုသမုတ်ထာနဲ့တကယ်တော့ဒီမှာသူချုပ်လိုက်တာပေါ့။အာတညာတတ္တနဲ့ခေါ်မဲ့ဆိုရင်တော့ဒီဤကံမာဘူတံတွေကဘာဤတံဤကံမာဘူတံအဲ့လိုတွေလည်းပါအောင်ပါမှာပေါ့။ဘာဤတံအပ္ပတဏ္ဍနိုင်ဖြစ်တော့ကုတ္တံနဲ့ပေါ့ပေါ့နော်ဘာဤတံဘယ်ဘဘယ်ချမ်းမို့အစ္စဒါမဟုတ်ဘူးပေါ့။ ပါဠိကအပ္ပန္နန္န <laughs> ိုင်းဖြစ်သောအဟာရဟာရကြောင့်ဖြစ်လာတဲ့ဟာတွေရှိတယ်။ဥဒ္ဓမောဓာနဲ့ဥဒ္ဓကြောင့်ဖြစ်လာတဲ့ဟာတွေရှိတယ်။အာတညတ္တတာနဲ့အာတညတ္တဘုံမှရှိတဲ့병마ကြီးတွေ။အာတညတ္တဘုံဆိုတာနာမရှိဘူး၊စိတ်တွေပါတယ်မရှိဘူး။ယုတ်တတ်တတ်ကြီးပဲနေနေတဲ့병마ကြီးတွေရှိတယ်။ကဘာ900လောက်တတ်ရှိတဲ့병마ကြီးတို့မျိုးရှိတယ်။ဒီကနေလူတုံးကအာဇံအထုပ်တယ်၊သူဇံကစိတ်ကိုမုံပြီးတော့မှအနန္တရားကိုအပြင်းပြင်းပြီးတော့မှအထုပ်ထားတယ်။ ဒါမဲ့ဒီလိုဝိပဿနာပုံစံမျိုးသွားရတာမဟုတ်တဲ့အတွက်အမညာပုံညာမရပဲနဲ့အဲဒီဘက်ကအစိတ်ကိုမုံလာတော့နန်တရားချုပ်ပြီးတော့အဲ့ပုံရောက်သွား။အခုတသက်သက်ရှိနေတဲ့ပုံတမျိုးရှိတယ်။အဲ့ဒါအာတိညာတပုံလို့ခေါ်တာ။အဲ့ပုံမှာရှိနေတဲ့ဓမ္မတွေသက်သက်တစ်ခွေဟောပါရ။အဲ့ပါအေကံတစ်ခုတည်းမှာပုံမှာဘယောကတိမ့်တယ်တယ်သုံးပါကုန်တော့မှာဘုရင်နဲ့မဟာဘုဒ္ဓဟာမဟာဘုရာမဟာဘုရုပ်တွေဟာကတ္တရာရူပနဲ့ကမ္မစာရုပ်ပါ။ဥပါရရူပနဲ့ဥပါရရုပ်အား အထိပစ္စယအပစ္စယအထိပစ္စယတတ္တိနဲ့ကျေစုပြုတ်နေတာဒါကတဟထရမပါခဲ့တဲ့အုပ်စုတွေပါခဲဥစဉ်ပူရိသာတာအုပ်စုပြန်သွားပါဦးရှေ့ရောက်ဖြစ်တယ်ရှိနေတယ်အဲ့ဒါပူရိသာတာအုပ်စုအပူရိသာမှာဟောထားခဲ့တဲ့ ဥษาရဲဒီမှာပြန်ဝင်လာပါအောင်ဒီစာသားတွေဟာပုရိသတာမှာအဦးဆုံးတွေမြင်ခဲ့ဘုရားဖြစ်ပါတယ်ပုရိသတာမှာအာရမဏအာယုံပြုပြီးတဲ့ပုရိသတာမိယာအာရမဏပုရိသတာတန်ဝတ္ထုပုရိသတာတန်မိယာရုပ်ဝတ္ထုကရှေ့အကျုပ်ဖြစ်ပြီးကျေးဇူးပြုတာရှိတယ်အာယုံကရှေ့အကျုပ်ဖြစ်ပြီးကျေးဇူးပြုတာရှိတယ်မစိနေအစိနေတိုင်းမြင်သိပေါ်ဆိုတာစာကြောင်းနဲ့ဆင်ရှင်းပြတာပြပါတယ်ဒီမှာကတခါယဟနာပုဂ္ဂိုလ်ကအဲ့စကုပ္ပတာတွေ बारे အာယုံပြုပြီးဝိပဿနာရှုတယ်ဆိုတာစာကြောင်းနေနဲ့ဒီမှာ ဟောတာဟောတာပါဦးမျိုးစိနဲ့အစင်းတဲ့အတိုင်းညိစိတ်ဆိုတာကတော့ဒါဥစဉ်တော့ဗားအတိကရှင်းပြလဲဆိုတော့ပြစ်စီရနေဒေတာမှာတော့ဖြစ်တဲ့ပုံစံအရှင်းပြထားတာပါ။ကတည်းကဟောက်ကြည်အောင်ဒီမှာတော့အစ်ကြီးကပို့ပြီးတော့ချက်ထွင်ပြီးပါတာပေါ့။အမှားတော့ဒီမှာအစင်းရိုးညိစိတ်တို့ဒီမှာပါတယ်ဟုတ်မ။ယနာက ဒါရာယောဂါဘီအဲ့ဒါယန္နာပုဂ္ဂိုလ်ကြီးစက်ခုံစကုပဒါရာယောဂကိုအိဆာတော်တို့ကတော့နတ်တော်တို့ပသက်ဒီဝိပဒနာရှုပါတယ်မမြဲဘူးဆင်းရဲတဲ့အတာမှုဘူးအဲရှုနေရတယ်ရှုလို့ရတယ်တော်တန်ကာနန်ဇေဝံဂါယံရူပတတ်တိကန္ဒီတတ်ဒီခေါ်ရပြီအဲ့ဒါကြီးကိုလေဒီညမှာအစားသွင်းပြီးတော့ဖြည့်ပြီးတော့မှအကျေတော့ပေါ့ပြီးတော့မှဆုလို့ရပါတယ်ဝတ္ထုအဲ့ဒါဝတ္ထုကိုလေသူရှုတယ်အာယုံပြူပြီးတော့ ဒါဒီဟာလေးနေရာရှေ့ကကြူဖြစ်တာတယ်အဲ့တ <c oughs> <c oughs> ော့အာရမဏရှေ့ကကြူဖြစ်တယ်ပုရိသတာအာရမဏပုရိသတာသူရှုတဲ့ချိန်မှာလေဒါဝဖြစ်နေတာပေါ့ဒိဗ္ဗနာသက္ခုနာရူပပတ္တိတာဒိဗ္ဗသက္ခုအဘိညာဉ်နဲ့အစင်းကိုမြင်နေတယ်ဒိဗ္ဗယသောတာဓာတုရာတဒံသူနာတိဒိဗ္ဗသောတာအဘိညာဉ်နဲ့အတန်တွေကိုကြားတယ်အိခါကလည်းဒါရှိနေတယ်ရှိနေတယ်ကိုကျေသူပြတယ်အာအဋ္ဌိပစ္ဆေယတတ္တိပါ ကိုရတဲ့တက်ထိပေါ့ရှေ့ကကြူဖြစ်တဲ့ရှိတယ်နောက်ကဒီဥစားကတော့ထင်ရှားပါပြီဒါကပြစံနေဒေသမှာပါအစင်းကအမြင်စိတ်ကိုကျေစုပြူတယ်အတန်ကသားစိတ်ကိုအတော့လိုက်မှာဒီမှာဒီမှာချုံပြီးတော့ပာဆိုပြီးတော့သူဖြောက်လိုက်ပြီပေါ့နော်ပေရလာမြုပ်လိုက်ပြီးပေါ်ပြီးတော့မှဆူလိုက်ရဖရဘိုင်းတဲ့နဲကရွေးဝင်ညာနဲ့ဒါဒီကဟိုကကဲဝင်ညာစိတ်ကို ချီးဝင်မှာခြေစုပြုမှအစဉ်အတန်အနဲ့အရတာတို့ ठी သိရာတွေကိုအရင်ပြောတယ်။အခုပြီးရင်မျက်စိနာနကောင်ရှာကုတ္တနာမှာခြေရာတူပြောတော့မယ်။သက္ခာယသေကုပ္ပဒါရယုတ်ကလေးယာမြေစိတ်ကိုအဋ္ဌိပြည့်စင်တာပြည့်စောရှိပြီတော့မှာခြေစုပြုမှ။သောတာယေတနာသောတာပဒါရယုတ်ကလေးသတ္တောလဲပါမယ်။သောတာယေတနာသောတာဝိညာဏသက္ခာယယေနကာယဝိညာဏသေဝါယေတနာသေဝါဝိညာဏသက္ခာယယေနကာယဝိညာဏသာအဋ္ဌိပြည့်စင်တာပြည့်စောအာယုပ္ပစ္စံဝိရဝတ္ထုပစ္စံ အာပါလေဗာအဖျောက်ဆုတွေကလည်းလို့မင်းဒါပုရိသတာအုပ်စုတွေအားပြီးရွထုအမိတယ်ဆိုတော့ဝတ္ထုဝိပါကပြဂဏာနဲ့ကြိယာပြဂဏာနဲ့ခဏနဲ့အထိပိစင်နာပြစောဒါကလည်းပြဂတော့ပြဂရတ္တတာမှာပုရိသတာမှာပါထားတဲ့ဟာပါပဲမပြောရင်ပုရိသတာကိုတွားကြည့်လိုက်ပါပထမဘာများအနှစ်ကျုပ်စားဟုတ်တဲ့အောက်တဲ့အဲ့မှာတအုပ်ရှိပါတယ်တကယ်ကတော့၈အုပ်လောက်ရှိပါတယ်ဒါမဲ့လို့လို့မတင်တော့ပါဘူးတင်ထားတဲ့ site တစ်ခုကြောက်ရော်လေတွားยาวလာတာမသိဘူးဟို site မှာတော့ ခ ваи ရဆိုင်မှာတော့တအုပ်တော့ရရှိတယ်။ PDF 5ပေါ့နော်။ရဟူသေနောတခါနောက်တခါပိစ္ဆာသာထ။ဒါနဲ့အပြာကတပါပဲ။အပြာကတော့အပြာကသာပိစ္ဆာသာပိစ္ဆာသာတက်ထိပေါ့။နောက်ကဖြစ်ပြီးတော့မှာရှေးရဖြစ်တဲ့ရုပ်ကိုခြေသူပြုမယ်။နောက်ကဖြစ်တဲ့ဟာက ឧបសេអបជាកដសេសគឺធូកជាកដភេមអបសេកិរិយសេសគឺអពឧបសេកិរិយសេកកានិសេយាយោគថោប ਪਣ ណេសុញអបជាកដកានិអបជាកដគូថោប ਪਣ ណេសិញណេមធូបាវ៉ារ។អារោពិសតាតាឧបកាអបជាកដកិរិយាអបជាកដខានាពុរេតាតាអ៊ីមតកាយតាពិសតាតាពិសេណាពិសយោពិសតាតាណេមឡេបាមិនាឈីនេទេឡេសុអតិពិសេណាពិសយោឌីណេមឡេបា។តាកាពិសតាតាធារហវ៉ា។ ဒါပြဆိုသရာတွေရပါတယ်။အဲ့တော့ဗျာကရောဗျာကရတ္တတဲ့မှာဒါတွေပါလာ။နောက်ကယုတ်အဟာရကိုဒီမှာအတ္တိပစ္စည်းတွေမှာထည့်ထားပါတယ်။အဲ့တော့ဒါကယုတ်အဟာရဆိုအဟာရတွေပါပါရတာဟောဗော။ကပ္ပလီကအဟာရဣမသက်ကအဟာရပစ္စည်းနာပစ္စည်းော။အ í အဟာရပစ္စည်းကအတ္တိတ္တိလည်းရနေတယ်။အတ္တိပစ္စည်းနာပစ္စည်းော။ အပလီကတော့အလုံလေးကိုမပြရတော့လဲပြရတဲ့ကဲသို့တော့ဟာရောဟာရာတိဣမတဣဒုသဘောကြည့်တော့ကာယသကာယာအဲ့ဒီပြစင်နာပြောစောအဲ့ဒီပြစောတတိနဲ့ကျေစုပြုတာဒါကယောဟာရာအတိုင်းဒီစားတွေကရှိမှာပါပြီးသားတွေပဲပြန်ပေါင်းလိုက်တာပဲရှိတယ်နောက်တော့ကဂျုတ်စီဝိဒဘုရားစိဝိဒင်တင်ဒီရင်ကတ္တတာဓမ္မနဲ့အဲ့ဒီပြစင်နာပြောစောဣန္ဒရီမာတော့ဆိုရင်တော့အိန္ဒိယပြစင်နာပြောစော ဒီမှာအဋ္ဌိထဲမှာလည်းပါတယ်။ဟောထားတယ်။ဒီပါဇီဝတိန်တည်းရုပ်ဇီဝတိန်တည်းရာကတ္တရူပာနະပရိသဏိကံပစာရုပ်တူဟာ။ကံပစာရုပ်တူဟာအဋ္ဌိပြည့်စင်လာပြည်ဆိုအဋ္ဌိပြည့်စပ်တတိနည်းကျေစုပြုတာ။အဲ့တော့ဒါကပြစ္ဆာဒတာ။ဒါကဟာရ။ဒါကအိန္ဒိယနော်။ဟာရဋ္ဌိအိန္ဒိယဋ္ဌိအဋ္ဌိငါးမျိုးလုံးပါတယ်။အဲ့အပြာကတော့ပြာကရတ္တာငါးချက်။ အကြရလေဒီအဋ္ဌင်္ဂ၅မျိုးမှာအပြာကရတာအပြာကရတာတစ်ချက်ဒီတစ်ချက်ဟာဟောရီ၅ခုလုံးရနိုင်လေဆိုအိမ်၅ခုလုံးပါဠိတော်လေးဒီမှာဟောပါပါနောက်တစ်ခုပြာကရအနေကုသိုလ်အရရမကုသရတာဓမ္မတာအဋ္ဌိပိစင်နာပြောစို့ပြာရတရားလေးဟာကုသိုလ်တရားဟုတ် ရင်ရရှိပြီးတော့မှခြေဆုပြုနေတယ်ပုရိသတ္တပုရိသတာပစ္စည်းတွေမှာအဲ့တိခါဝါပုထုပဒနာဝါခုနပါဠိတော့ပဲရင်နာဆိုရင်တော့ရင်ထဲမှာကြိယာစိသေတော့အပြာကတဒီမှာကျတော့ကုထုခြေဆုပြုတယ်ဆိုတော့တိခ္ခပုဂ္ဂိုလ်ပုမှုစဉ်ပုဂ္ဂိုလ်တွေကဥပဒနာရှိတဲ့ခါမှာသူတို့ရင်ထဲမှာကုထုစိတ်ရှိတယ်ဒါဆိုခုနရှိသွားတဲ့အာယုံလေးတွေကအာရမဏပုရိသတာဒီဒီဟာလေးတွေက စကုလိုတော့တာဆိုတာ၄ရည်၄ရည်အဲဒီယုတ်လေးမျိုးစိတ္တား၄ရည်ဟုတ်တဲ့အဲဒီမျိုးစိတ္တားနားရနှာခေါင်းတို့အဲဒီယုတ်လေးကိုတို့ရရှုနေတို့ရင်ထဲမှာကြရကုသိုလ်ရှိတယ်အဲ့တော့အပြာကတာကနေကုသိုလ်ကိုကျေးဇူးပြုတယ်အဲ့တော့ဒီမှာအများကြီးဖြစ်တဲ့အတွက်ကြောင့်မလို့ဝိပဿနာတ္တိဒီစားကြောင်းတွေအပေါ်မှာပါပြီးသားဖြစ်ပါတယ် တေခာချင်းရဲ့ပုံကိုပုရုဇန်ပုရုဇန်ပုံကိုရဆက်ကုံဆက်ခုပဒတာရောအနိစာအပြစ်တော့အတို့ခအပြစ်တော့အနာတအပြစ်တော့လကောင်ဝိပဒ္ဒန်တိဝိပဒ္ဒနာရှုကြကုန်ဤအတိုင်းဆက်သွားလိုက်မယ်သောတန်ကနဲ့ဇေမကန်အဓုပေတ္တိကန်ဒီတ္တတိခေါ်တာပဲဝုထုံအဲဒါဝုထုကိုလည်းသူကရှုတယ်ရှုလို့ရတယ်ပြီးရင်နမရစီနဲ့အပိညာနဲ့ပေါ့နော်ဒေဝိနာဆက်ခုနာရူပံပဒတိအစင်းကိုမြင်တယ်ဒေဗ္ဗသောရဓာဓာတုရအတတ်တဲ့သူနာတိအတန်ကိုအပိညာနဲ့ကြားတယ်အဲဒါကြီးရတယ်ကုသိုလ်အပိညာနေဆိုတော့ ကြကားရတဲ့ကုသိုလ်တည်းပြုပြုတယ်ခနာအစင်းလေးရအပင်ကြောင်ကျေးဇူးပြုတယ်အတန်လေးရဒီပင်ကြောင်ကျေးဇူးပြုတယ်အပြားကုပါအဲ့ဒီရဝထုရုပ်ကလေးあれကုသလာနဲ့ခန္ဓာနဲ့ကုသိုလ်ခန္ဓာတွေကအတ္တိပြစင်တာပြေဆိုတော့အတ္တိပြစရာတက်တည်နေကျေးဇူးပြုတယ်လူလေးပုရိသတာအုပ်စုအခုဒီမှာဦးစန်းတို့စိတ်တွေဖြစ်တဲ့ခါမှာကုသိုလ်စိတ်တွေပဲဖြစ်ဖြစ်အကုသိုလ်စိတ်တွေပဲဖြစ်ဖြစ်အတ္တိရဝထုရုပ်ကလေးကိုမိတယ်ခန္ဓာငါးပါးရှိတယ်ကြား အဟရေဝတ္ထုရုပ်လေးကဒီလိုအခြေအနေမှာဆိုရှေ့ကကျုပ်ဖြစ်ထားတဲ့ဟာရဝတ္ထုလေးကိုမြင်ရတယ်။ဟာရဝတ္ထုဆိုတာကအပြာကဒဆီလည်းရှိနေတယ်မြင်တဲ့အချိန်မှာသူလည်းရှိနေတယ်အဋ္ဌိပစ္စယတ္တိယပုရိသတ္တတ္တိရှေ့ကကျုပ်ဖြစ်ထားတဲ့ရှိနေတယ်ဒီစဉးထဲမှာ봐ပါ ware ဗျာကတော့ကုသရတ္တပုရိသတာအာယုန်နေနဲ့ခြေစပြုသွားတယ်အာရမဏပုရိသတာဝှထုနေနဲ့ခြေစပြုတယ်ဝှထုပုရိသတာဝှထုကတော့ဒီညမှာယောက်ျားနာကောင်မပါတော့ဗာဖြစ်လို့လဲဆိုတော့ယောက်ျားစုပါလို့ကြတော့မျိုးစိတ်တွေခြားစိတ်တွေခြေစပြုလာဆိုတော့ဒီမှာကကုသုခဏတာဆိုတော့နောက်ကကုသရတ္တဆိုတော့ဝှထုခါတရဝှထုကိုမှီဖြစ်တဲ့ဟာကုသနိုင်ခဏတာနယ်အဲ့တော့ဗျာကတော့အကုသရတ္တက ကနတ်သဘောတရားတိုင်းမှာပဲရှင်တည်းမှာအကုသိုလ်စိတ်တွေဖြစ်တဲ့ဟာကြတွေဝင်လာလိမ့်မယ်အဲ့ဒါလည်းပုရိသဒထဲမှာပါတဲ့ဟာ ਨੇ တူပါလိမ့်မယ်အာရမဏပုရိသဒဝိတုပုရိသဒအစုံမှာရှိမယ်အဲ့ဒီထဲမှာရှိတဲ့ပါဠိတော်တွေတိမှာပြန်ဟောပါမယ်အ བྱ ာကရပစ္စည်းအ བྱ ာကရပစ္စည်းဘဏ်ကအကုသိုလ် བྱ ာကရကနေအကုသိုလ်ကိုကျေစုပ်ရွေး ဘုရားကျဆပြုလေထင်ရှားရှိပြီးတော့မှကျေစုပြုပုရိသတာရှေးရောက်ကျုဖြစ်တာတဲ့ပုရိသတာပစ္စယတ္တိနော်ပုရိသတာထဲမှာရှိတဲ့ဟာစက်ခုံစကုစကုကိုအတ္တတ္တိဒီအပိနေတ္တိတန်အာရဘရာဂဥပ္ပယတိဒိဋ္ဌိဥပ္ပယတိဝိသေက္ခေသာဥပ္ပယတိအုဒိသဥပ္ပယတိဒေါမနတာဥပ္ပယတိမြင်ခဲ့ဘူးကိတာပါပဲနော်အာရမဏပုရိသတာအာဟုစုဖြစ်တဲ့အာဟုစုကျေစုပြုတဲ့ပေါ့ပုဘေပါ အတ াড় ီတ í ตายရတဲ့ဆခုတ်ဆခုပတာရကိုตายရမယ်နှစ်သက်မယ်အဲ့ဒီตายရနှစ်သက်ခြင်းကိုအာယုံပြပြီးတော့မှဆွဲလန်းတယ်ဒါကဖြစ်တယ်ဒိဋ္ဌိဖြစ်တယ်ဝိသိကိတာဖြစ်တယ်ဩဋ္ဌိဆရဖြစ်တယ်ဒေါမနတာတွေဖြစ်လာတယ်ကိုရဲ့မျိုးလုံးတွေနားရီကိုကကိုပြန်ตายရတယ်ညိမ့်တယ်အဲ့လားအလိုမျိုးတွေမကြိုက်ဘူးဆိုအလိုမကြိုက်ဒေါမနတာတွေဖြစ်တယ်အဲ့အာယုံပြပြီးတော့အဲ့ဒါကိုဖြစ်နေတဲ့ခါကျတော့အဲ့လိုအာယုံပြတဲ့အချိန်မှာအဲ့ထာလေးတွေထင်ရှားရှိနေတယ်အဋ္ဌိပြဇာတတိနေ ကျယ်လိုက်ကြိုပြရတာပူရတာတာအဲ့တော့ဒါကခုနကတည်းကတူပါမယ်ဟာရဝုထုဆိုတာမြီရတယ်အဲ့တော့ဟာရဝုထုကလည်းအကုသိုလ်သင်ချားရှိပြီးတော့မှကျေစုပြပါနောက်တစ်ချက်ကုသရသပြာကရော့သဓမ္မ ကုသိုလ်ရေအပြာရတာရေနောက်ခုလုံးကနောက်ခုဘောင်းကဘုသူ့သွားခြေစုပြုတ်လဲကုသလသဓမ္မလကုသိုလ်တရားတို့ခုကိုသွားပြုတ်ခြေစုပြုတ်လဲအဲ့ဒါပါတယ်သာသာဓာတ်မှာရှိမယ်ပူရိသဓာတ်မှာရှိမယ်သာသာဓာတ်နဲ့ပူရိသဓာတ်နဲ့သာသာဓာတ်တွေဟာအရင်လုံးသွားပြောမှာညဇာရနဲ့ပြပါဘုံခ ပစ္စည် kah, e, းတရားကကုစုနဲ့ကြာတာနဲ့ပစ္စည်းဥပ္ပံတရားကတော့ကုစုပိစုပံကနံခန္ဓာတွေကလာပါဘုရား။ဒီတ í ော်။သာသနာ့ပုရိသာတန်သာသနာတော်ကုသတော်ဟေဂောခန္ဓာစဝုထုစဟေဂောခန္ဓာတဲ့ခန္ဓာတော်ဘာရဲ့ကုစုခန္ဓာတော်ဘာရဲ့ကုစုခန္ဓာတော်ဘာဆိုတာကကုစုဖြစ်ပါတယ်။ဝုထုစ ဘုရုစာဆိုတာကအဗဂျာဂတာဖြစ်ပါလားအဲ့ဒါဘုသူ့သောကျေစုပြုနေလဲကြည်လိုက်ကြရအောင်ကုသိုလ်သောကျေစုပြုနေလဲအဲ့ဒါဆိုတော့ဒီမှာအိန္နန်နံခန္တာနံခန္တာရပါပြီဆိုတာကဥစဉ်တော့ကုသိုလ်စိတ်ကလေးဖြစ်ကနေဖြစ်သွားတာအာလူချင်းတဲ့လူချင်းတဲ့စိတ်ကလေးဖြစ်တယ်အာဖျက်ရှိခုမဲ့ဆိုတဲ့စိတ်ကလေးဖြစ်တယ်တရားထိုင်မဲ့ဆိုကုသိုလ်ဖြစ်စိတ်ကလေးဖြစ်အဲ့ဒီစိတ်ကလေးဖြစ်ပြီဆိုတော့အဲ့ဒီစိတ်ကလေးကိုအဲ့ဒီစိတ်ကလေးဟာသူ့ထဲမှာခန္ဓာနံခန္တာ၄ပါးရှိတယ်အဲ့ဒီ၄ပါးမှာတစ်ပါးက၃ပါး၃ပါးကတစ်ပါး၂ပါးက၂ပါးဒီလိုရတယ် ရနိုင်တဲ့အချိန်မှာအဲ့ဒီစိတ်တဲမှာရှိနေတဲ့တဘာကနေသုံးပေါက် back ဆိုပြီးခြေသူလှမ်းပြလိုက်တယ်အဲ့လိုခြေသူပြုနေတဲ့အချိန်မှာပဲဒီစိတ်ကလေးကဘုဒ္ဓတော်အမိနေရတယ်လေဟရိယဝုထုအမိနေရဟရိယဝုထုလေးကလည်းမင်းကွာဖြစ်နေကွာဖြစ်ဆန်းကွာဖြစ်စီဒီစီ e net tree ဆိုဟရိယဝုထုကလည်းအဲ့ဒီကုသိုလ်စိတ်ကလေးကိုခြေသူပြုနေတယ်ဒါဆိုရင်ကုသိုလ်ကလည်းကုသလောစကုသိုလ်ဒီ၎င်းဇာကရောစအဗျာကတာဒီ၎င်းဘုဒ္ဓတော်ခြေသူပြုနေတယ်ဒီနှစ်ခုပေါင်းဟာကုသိုလ်ခန္ဓာကိုတွဲခြေသူပြုနေတာအဲ့ဒါကိုပါဠိစီထားတာဖြစ်ပါ ကိုယ်တော်ကကုသဖြစ်သောဧကောခန္ဓာခန္ဓာတ ባ သည်ခန္ဓာတ ባ သည်၎င်းဝုထုစာဟာရဝုထုသည်၎င်းခန္ဓာတဘာနဲ့ဟာရဝုထုနဲ့ကကိုယ်တော်3ပါးတကြေးစုပြုနေတယ်သူလိုပြောတယ်ခန္ဓာ3ပါးနဲ့ဟာရဝုထုနဲ့ကတဘာဝကျေးစုပြုနေတယ်ခန္ဓာ2ပါးနဲ့ဟာရဝုထုနဲ့က2ပါးဝကျေးစုပြုနေတယ်2ပါးဆိုဉာဏ်နဲ့2ပါးပေါ့ဒီမှာဥမာဝိဒိနခန္ဓာဒိညာခန္ဓာဆိုဉာဏ်နဲ့ဟိုမှာဉာဏ်နဲ့2ပါးပါတော့အဲ့လိုနှာခန္ဓာ2ပါးကိုအဲ့လိုတကြေးစုပြုနေတယ်အဲ့ဒါကိုပါဠိစီတာခြင်းဖြစ်ပါတယ် ကုသရသကုသုလဲဖြစ်တော်လို့ပါတာပြန်လာနော်ကုသရသကုသုလဲဖြစ်တော်ဗျာရောသဗျာကတလဲဖြစ်တော်ဓမ္မတရားတို့ဒီလေကုသလသကုသုဖြစ်တော်ဓမ္မတရားအားအဲ့ဒီပြည့်စင်တာပြည့်စောအဲ့ဒီပြည့်စောတက်တီနဲ့ကျေစုပြုကြီးအဲ့ဒါကသာသတာသာသတာတက်တီအနေနဲ့လည်းရှိတယ်ပုရိသတပုရိသတတက်တီလည်းရှိတယ်ဒါကတော့ဖြည့်ဖို့ပေါ့အီတိအီတို့ဒုဝိတ္တနပါးပြရှိတေသူထုံနပါးလို့တွင်ဆိုတာကဘာသာပြန်လို့ဘာပြန်ဖြည့်တာ ตะคหนาอุดินเปเรฮะตาดาตะมาตะโลမျိုးเจတုပြည့်တယ်ตาดာတော့อุทุဃဖြစ်တော့ကုသိုလ်ကုသိုလ်ဖြစ်တော့အေကောတဘာသောခန္ဓာသာနမခန္ဓာသည်၎င်းဝုထုသာအမိယဝုထုယုတ်သည်၎င်းပစ္စည်း9ပါးနှမျိုးကုသိုလ်လေးရယ်ကုသိုလ်နာမခန္ဓာလေးရယ်ဟာရယုထုလေးရယ်ပစ္စည်းဘဏ်ကကျန်တဲ့နမခန္ဓာအဲ့လိုသွားလိုက်ပါ ကုဗျာကုကုဗျာဗျကုသလသဗျာကတော့သတ္တပါသာကရတ္တဓမ္မတကုသူရေသာကရတ္တရေကအပေါင်းပြီးတော့မှာဘသူဟောသာကျေးဇူးပြုလဲသာကရတ္တကိုကျေးဇူးပြု သတိကြကကုစုရရဲ့ကြာ గర ရရဲ့နှံယူပေါ့နှံယူလို့တွေ့ရမပေါ့အဲ့တော့သာဒာတံပိဿသာတံအဟာရအင်ဒြိယာသာဒာတရတဲမှာလည်းသာဒာတအုပ်စုထဲမှာလည်းပတာကြမယ်ပိဿသာတအုပ်စုမှာရအဟာရအင်ဒြိယာတားရရတာဒီပါနေမှာအဲ့တော့သာဒာတာကုသလာခန္ဓာသမားဘူးဓာစစိဏသမှုထာတာနဲ့ရူပါနဲ့စိတ်ကြောင့်ပြဖြစ်လာတဲ့ရုပ်စိမ့်သာရုပ်ကလေး ကျလာစေကဖြစ်ရင်စိတ်စာယုတ်ကလေးကဖြစ်လာအဲအဲ့စိတ်စာယုတ်ကလေးကိုမသူကလည်းကျေသူပြုတ်နေလဲမာဘုတ်တွေကလည်းကျေသူပြုတ်မာဘုတ်ကမဖြစ်ဘဲနဲ့သူ့ကိုစတဲ့ယုတ်တွေကမိရတာဆိုတော့မာဘုတ်ကလည်းအဲ့စိတ်စာယုတ်ကိုကျေသူပြုတ်ခဏကကုသခန္ဓာလေးကလည်းစိတ်စာယုတ်ကိုကျေသူပြုတ်လဲဆိုတော့နှစ်မျိုးကသူ့တော့ကျေသူပြုတ်တယ်အဲ့ကုသရောစပြာကရောစธรรมမှာဒီစိတ်စာယုတ်ဆိုတဲ့ခါကြတော့စိတ်စာယုတ်ဆိုတာကအပြာရတရားဖြစ်ပါတယ်ကုသရောစပြာကရောစธรรมမှာအောက်ပြာကရတ္တဓမ္မတ္တ ထတိပြေစင်တာပြေဆိုသူတို့ကကျေးဇူးပြုတဲ့အချိန်မှာရှိနေကြတယ်ဟထတိပြေစတဲ့တိနဲ့ကျေးဇူးပြုတယ်ဒါကိုဆုလိုပါတယ်ပေါင်းလိုက်တာပေါ့ကုသိုလ်စာပြာကတော့စတယ်မှာမြာရဒသဓမ္မတာအထတိပြေစင်တာပြေဆိုသာသနာပြေစတဲ့အဟိုင်းပြေသာသနာနဲ့သာသနာ့ရဲ့ပစ္စည်းကောင်ပြေစတဲ့တိကျစွာနဲ့ရင်း သဒ္ဒါရဘုရားတို့ကဖြစ်ကုန်တော်ကုသလကုသုဖြစ်ကုန်တော်ခန္ဓာနမခန္ဓာတို့သည်၎င်းမာဘူရသမာဘူရတို့၎င်းသရသမုဋ္ဌာနာ၌စိတ်သောဖြစ်ကုန်တော်ရူပနာယုတ်တို့အာထိပစ္စဏာဖြစ်စီအာထိပစ္စသတိ၌ဈေဇုပြုသည်ပြုတာဒါနောက်ထပ်ပစ္စဒါရနောက်ကနေဈေဇုပြုတဲ့ပုံလားပစ္စဒါရကုသလခန္ဓာနောက်ကဖြစ်တဲ့ကုစုခန္ဓာတွေရယ်ကပ္ပလီကာရောအဟာရော စားလ <Tipp ett and throat> <that> you know ိ oh okay. like like he he like ုက်တဲ့အာဟာရကြီးကဣမတ္တကာယကအထိပစ္စေတနာပစ္စောအထိပစ္စေတတိနဲ့ခြေသူပြုတ်နေတယ်။ဘာဖြစ်လို့စဉ်းစားလိုက်မယ်ဆိုရင်လဲဒါနဲ့အောင်းပေါင်းလာတာပါ။ပစ္စတာတာစိတ်တစေတိကတ္တမှာပုရိဇတာတာဣမတ္တကာယတဟုတ်လား။ဒါပစ္စနေတိတပါဆိုနောက်ကနေဖြစ်လာတဲ့စိတ်တွေစေတသိက်တွေကဒါမှမဟုတ်ကုသိုလ်ဟောနေဆိုနောက်ကနေဖြစ်လာတဲ့ကုသိုလ်ပေါ့။ပစ္စတာတာကုသလခန္ဓာအဲ့ဒါကဣမတ္တကာယတာဣခန္ဓာကိုခြေသူပြုတ်နေအောင်စားလိုက်တဲ့အာဟာရလဲဣခန္ဓာကိုပဲခြေသူပြုတ်မှာပဲ။ဒါဆိုတော့တို့တို့နှစ်ခုပဲပေါင်းလိုက်ပြီ။ပစ္စတာတာကုသလခန္ဓာအစတွဲရင်အဲဒီစလိုက်လေးပြပါပါ ကပ္ပလီကဟာရောစာစားလိုက်တဲ့ဟာရာလေဒီခန္ဓာကိုယ်ပဲကျေသူပြနေတယ်ပြည့်စုံပါတူပဲပါတာပြန်လာတယ်မှာနောက်လိုက်ဖြစ်ကုန်သောကုသိုလ်ဖြစ်ကုန်သောခန္ဓာနာမခန္ဓာတို့သည်၎င်းကပ္ပလီကရောအလုံလေးမပြည့်ရတော့လေပြည့်ရတဲ့ကဲသို့သောဟာရောစာဟာရာသည်၎င်းအိမဒါဂាយဒအိဂါယာကျေသူပြကြီးအဲ့ဒါပြည့်စုံတာနဲ့ဘုနာက ယ <c oughs> ုံ내 <c> တ <oughs> ွဲလိုက <c oughs> ်နော်အ <c> ထ <oughs> ိမာအဟာရအထိအဟာရအထိရှိတယ်နော်ခါရူဘဇီဝဒိဋ္တိယရူဘဇီဝဒိဋ္တိယအိန္ဒိယတဲ့မှာအိတ္တယုတ်ယုတ်အိန္ဒိယတဲ့ခြောင်းလာတွဲမယ်ဖြစ်တဲ့အရာကုသလခန္ဓာနောက်ကနေဖြစ်တဲ့ကုသိုလ်ခန္ဓာလေး၄ ကနေဒီ၎င်းမနော်ရူပါဇိဝတိန်တိယန်ဆရုပ်စီဝိတသည်၎င်းကတတရရူပါဏကမ္ဘာသယုတ်တွေကိုအထွဋ်အမြတ်စေနာပြဆိုထင်ရှားရှိပြီးတော့မှယေဇူးပြုနေပါလားရူပါဇိဝတိန်တိဆရုပ်စီဝိတိန်တိသည်၎င်းကနေဒါရူပါနဲ့ပဋိတန်တိကမ္ဘာသယုတ်အထွဋ်အမြတ်စေနာထင်ရှားရှိပြီးတော့မှယေဇူးပြုတယ်ကွာ ဒုနဲ့အပြာကတာနဲ့နှစ်ခွပေါင်းပြီးတော့မှအပြာကတာကိုခြေစုပြုသွားတဲ့ဟာပါအော်ဒီပြာကတာတွေကခြေစုပြုခံရတဲ့ပြာကတာတွေကယုတ်တွေစိတသမှုထားဆိတ်ကြောက်ဖြစ်တဲ့ယုတ်ဣမသခာယတဣကိုကာယเนาะဒီမှာဆိုလဲကတတရူပနဲ့ကံပစာယုတ်အပြာကတာတွေပါနောက်တစ်ခုဒါလည်းပဲခုနကနဲ့ခက်ဆင်စင်တို့ပါပါဘီအခုက အကုသလောနဲ့ဇဂရဏနဲ့အပေါင်းပြီးတော့မှအကုသုအကုသုကိုခြေ図ပြုတယ်တတိခို့လို့ပါနော်ကုသိုလ်နဲ့အပြာကတာနဲ့ပေါင်းပြီးတော့ကုသိုလ်ကိုခြေ図ပြုတာအဲ့လိုပဲကုသိုလ်နဲ့အပြာကတာနဲ့ပေါင်းပြီးတော့အကုသိုလ်ကိုခြေ図ပြုတယ်ခဏဟာနဲ့ကြည့်ပါဒုတိယတစ်ခုပါဒီမှာ ကုသိုလ်နဲ့အပြာရတာနဲ့ပေါင်းပြီးတော့အပြာရတာကိုကျေစုပြည့်တယ်အဲ့လိုဆိုဒီမှာလည်းအတိုင်းပြတတ်ပါပေါ့ကုသိုလ်နဲ့အပြာရတာနဲ့ပေါင်းပြီးတော့၎င်းရတာကိုကျေစုပြည့်ကုသိုလ်သမားအကုသိုလ်ဖြစ်သွားမယ်အကုသိုလ်နဲ့အပြာရတာနဲ့ပေါင်းပြီးတော့အပြာရတာကိုကျေစုပြည့်မယ်ဒီချက်တွေဝင်လာပါမယ်အပေါ်မှာကုသိုလ်ကိုနိနိမိပြီးတော့မှကြည့်လိုက်ရင်ရပါတယ် ဒီမှာကုဒ္ဒလခန္ဓာတော်ကကုဒ္ဒလကုဒ္ဒလခန္ဓာသာကမ္ပလီကရာဟာသာဣမသခាយသအထိပိသေနာပြုသေယောမဒသာကုဒ္ဒလခန္ဓာသာရူပဇိဝိဒိဋ္ဌိယေသာကတ္တဓာရူပနံအထိပိသေနာပြုသေယောဟော အာရအထိနဲ့ရုပ်စီပိတာအထိဒါကအကုသလောသအပြကရောသတ္တမအကုသတ္တတမတအကျူတရားကနတ်တရားပစ္စည်းဥပ္ပံတရားကနတ်တရားအကုသိုလ်လည်းပြတာနော်ပစ္စည်းတန်ပစ္စည်းဥပ္ပံတရားနတ်တရားဆိုတော့နံခန္ဓာတွေကျေစုပြီးတော့ခေါမပါပေါ့နောက်တစ်ချက်မဲ သာသာတော့အကုသလောဧကောခန္ဓာသောအိန္နန်ခန္ဓာနာအဲခန္ဓာမှာအရှိမှအဗျာဂဒမှာပါတယ်ဒီအကုသိုလ်စိတ်ကလေးကိုခြေစုပ်ပြုနေတာကယုတ်ကဟထရဝတ္ထုကလည်းသူ့ကိုခြေစုပ်ပြုနေတာဟုတ်အဲတော့ဧကောခန္ဓာသောဝတ္ထုသာတိန္နန်ခန္ဓာမယ်တေယောခန္ဓာသာဝတ္ထုသာဧကတခန္ဓာသာဒွေခန္ဓာသာဝတ္ထုသာဒွေနန်ခန္ဓာနယ်တို့ကနေအောင်ခြေစုပ်ဒီပုံစံမျိုးကအောက်မှာကျတော့ယုတ်ကိုခြေစုပ်ပြုတဲ့ဒီပုံစံမျိုးပြန်လာလိမ့်မယ် နော် sterility သမှုထားတာနာဒါကတော့အခုတို့ခုနကုတို့မှာဟောခဲ့တဲ့အချိန်ပဲဟောလိုက်ပါမယ်တခြားဘယ်လိုမှမပြောတော့ပါဘူးเนาะနာရီကလည်းစနေခုနအချိန်မှသွားလိုက်မယ်ခဏထဲ အကုတုနဲ့ပေါင်းပြီးတော့မှအနခန္ဓာကလောက်တာဆိုတော့အကုတုနဲ့အပြာခန္ဓာနဲ့ပေါင်းပြီးတော့အကုတုလောက်တာဖြစ်တဲ့ခြေသူပြူတာဖြစ်တဲ့ဒီကားကျတော့အကုတုနဲ့အပြာခန္ဓာနဲ့ပေါင်းပြီးတော့အပြာခန္ဓာကိုခြေသူပြူမှဆိုတော့အပြာခန္ဓာကယုတ်ကုန်တော့ခြေသူပြူမယ်သာသာသာအကုတုရခန္ဓာအကုတုခန္ဓာနဲ့မာဘုတ်ယုတ်နေတာကစိပ္ပစားယုတ်ကိုတော့ခြေသူပြူနေတာရှိပြီးတော့မှခြေသူပြူတယ်နောက်ကနောက်ကဖြစ်တဲ့အကုတုခန္ဓာနဲ့စားလိုက်တဲ့အဟာရတွေကဒီကာယကိုခြေသူပြူနေတယ်ယုတ်ကိုခြေသူပြူနေတယ်ယုတ်ကအပြာခန္ဓာဖြစ်ပါတယ်ဒါဆိုရင် အကုဒ္ဒရာအကုလာခဏအစားကပလီကာရဟာရောအစားစားလိုက်တဲ့အဟာရလေးတွေဒီခဏာကိုကြီးကိုရှိပြီးတော့မှကျေစုပြုတ်တယ်ဟောဒါခါပိသဒတာနောက်ကဖြစ်တဲ့အကုဒ္ဒုစိတ်တွေနဲ့ရူပဇီဝိတ္တိရင်စားပြုစီဝိတာလေးတွေဟာကတတတာရူပနဲ့ကမ္မသယုတ်တွေကိုအထိပစ္စေနာပြုစီရောအထိပိသဒ္တိနဲ့ကျေစုပြုတ်တယ်သင်္ချာရှိပြီးတော့မှကျေစုပြုတ်တယ်ဒါဆိုရင်အထဒီဟာဒီမှာချက်ကုန်တော့ပါ အဲ့တော့တက်မယ်ဆိုရင်ဒီမှာအဋ္ဌိကုသိုလ်မှာ3ချပ်နော်ကုသိုလ်မှာ3ချပ်ရခဲ့ပါတယ်အာကုသိုလ်မှာ3ချပ်3ချပ်ရခဲ့ပါတယ်အဗျာကတားကတီးတန်းတစ်ချပ်အာ33တဲ့9ရှိနေပြီခဒီမှာရှ ကိုဇကုကြာကုရှေကို30ကုပြကု7 7 7 73 73ရှိပါတယ်73ကိုပါဠိစီရင်အထိယအထိပစ္စည်း၌တေရဒ73ချက်ရှိတယ်အား အထိနဲ့ဘသူနဲ့သွားတူမှာလေအာဝိကတာနဲ့အတူတူပဲအာဝိကတာဆိုတာကမကင်းသေးသူနဲ့မကင်းသေးတဲ့ရွေးကိုခြေသူပြနေတယ်ပစ္စည်းပစ္စည်းုပ်ပံအထိပစ္စည်းနဲ့အတူတူပါပဲဒီမှာဆိုရင်ရေတောင်မှအမည်ပြတော့ပါဒါအာဝိကတာပါအဲတမှုတမှုရရေရသူတို့မှာရှိနေတဲ့ ng းလေးတွေပုံစံလေးတွေအကောင့်လေးတွေဘလောင်လေးတွေကိုဒီခြေလေးတွေမကန်းသေးတဲ့ရွေး မကု in ံသေးသေးမကုံသေးသေးတူကျေစုပြုမကင်းသေးသေးသူကမကင်းသေးသေးနည်းနည်းလေးကြံနေလဲသူနည်းနည်းလေးကျေစုပြုနေအောင်ပါဒီလိုဆိုတော့မကင်းသေးသေးကျေစုပြုနေတယ်တတ်တီးပဲกว่ามั้ยပစ္စည်းပြည့်စုံအောင်အတူတူပဲအထည်နဲ့တွေ့တာအဲ့တော့သူကဒီလိုရေးလိုက်ပါတယ်အဲ့တော့ပြီးတော့ခါကျတန်ခိုက်တန်အချင်းချက်ရပြီးရတ္ထအထည်ပြည့်စင်ညာရတာကဲတော့ဗောနော်အထည်ပြည့်စင်အထည်အထည်ပြည့်စင်ကဲတော့အေဝံဤကဲတော့ဝိထာရိတပံအခြေချဲ့ပြီးတော့မှာတိအပ်ပါပြီ အဲ့ဒါနဲ့အထည်ပြီးပါပြီအဝိခရပြီးသွားပါပြီ။နတ်တိနဲ့ဝိခရနဲ့ကိုဥစဉ်ကရှေ့ပိုင်းမှာအနန္တရမျိုးတဲမှာတစ်ခါတည်းကြိုပြောခဲ့တယ်။နတ်တိမရှိမှကျေသူပြုတယ်ဝိခရကင်းသွားမှကျေသူပြုတယ်အဲ့ဒါကရှေးစိတ်နောက်စိတ်တွေမှာပြတဲ့ဟာတွေပါ။ဒါလည်းပြီးသွားပါပြီ။ဒါဆိုဥစဉ်မှာပြောစရာတစ်ခုပဲကျန်ခဲ့ပါသေးတယ်။အရန်များလို့ခြံရတာတစ်ခုရှိသေးတယ်။အဲ့ဒါဥပနိတ္တိရပါ။အဲ့ဒီဥပနိတ္တိရတွေပေါ့နောက်တစ်ချိန်ကြမှာပဲနောက်နေ့ကြမှာဆက်သွားပါမယ်။ဒီနေ့တော့ဒီလောက်ပါပဲ။